င်ကအားလုံးပြီးနေပြီထွက်ဖို့ပဲကြံတော့ဟိုနော်ဟိုပြီးတော့ကျွန်တော်ဒီလာထဲမှာ reason to be idea ဆက်ခွေလေးအပြီးတက်နေအောင်နော်အဲဒီလာထဲထွက်နိုင်အောင်စူးစမ်းနေတော့အဲဒီခွေပြီးမှပဲကျွန်တော်ဟိုတကူတော့ခွေထွက်နိုင်အောင်ဆာတော့ကျွန်တော်ဒီအသုံးတော်ခံခွေရကျွန်တော်ကတ်ကိုလောက်ရတာပေါ့နော်ဒါပေမဲ့အခုကဟို producer ကသူဘယ်လိုလုပ်မလဲမသိသေးဘူးဒါပေမဲ့သူလည်းအများကြီးမရိုက်ဘူးလို့ပြောရိုက်တော့ရိုက်မယ်ကဲအားလုံးပဲအခုကြည့်ရှင်နေကြတဲ့မြန်မာ celebrity page ကနေဒီအားလုံးပဲမင်္ဂလာပါအားလုံးပဲကျမထန်းစားပါကြပါစေဟုတ်